Cara, sei minha vida. Já consegui. Pois é, bota lá tudo, não? Não. Né, vai já sanar de uma. Mas se liga, né? Que ele deu aqui. Né, bem vivo aí. Que pali ni dah lo. Ida ni ne sare na ga ve na ma waja sanar a ha ne so. Chi ma aga ga, chi ma dat de do. Ta ji shin phin di waja ba waja na. Anu tan ni waja. Anu tan ni na ma dat ta dat ra sa shi mi dat la de waja man da mya. Anu tan ni na dat ta ya. Ma pa wa tha. Dat ta da. Lai so anu tan ni na dat ta ya. Awai wajah hudo,
Yeah.
Inara mana tu mina saya dah balik dari Bogor. Awak mana tu le? Ajar saya. Tensa, tahu lah bosan sinaran siapa. Thank you.
ปฏิญญามัตตวะปฏิญญาตัปปะก็ปฏิจั่วไปละเปกันละปฏิญญามัตตวะปฏิญญาตัปปะเปียวัจจะมันตะยะก็เลยเปกะเวยวัจจะปฏิญญาตัปปะยินวัจจะเปกะเวชาระรู้ว่าดิเตมิสัจจะเนี่ยแกวัจจะเปื้อเลยอ่ะเวทาลิกะติเวทาลิกะบาวัจจะตรงมากันเนาะเยกันวัจจะติ ปฏิญญาตัปปะปฏิญญาตัปปะก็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 ปฏิญญ
Yo
ွင့်ဆိုတာကိုလည်းတခြားမကြည့်နဲ့ခေါင်းစိတ်ကြည့်လိုက်မသိဘူးလားပဲတက်ကပေါ့ဖွင့်နေပရမပါရစီကတက်ခါပေါ့နော်ဒီတက်ခါပေါ့အမှုနဲ့ပတ်သက်ပြီးတော့ပြောနေတာဆိုတာကအခုပြောနေတာကပါဠိတော်မှာအခုပြောနေတာကဝဲစီတိုင်းသားရဟန်းတွေဟာအိခါမရှာပဲနဲ့ပါလေပရမပါရစီကမေထုံးမှုကပါလေကျူးတွန်ကြားတယ်လို့ပါဠိတော်ကဒီလောက်ပြောတယ်အခုထာဂရဆင်ပြောတာကဘာပြောတော့ပါမေကိတာရောရောဥပါတော်အာဒီနောအဘုဒ္ဓမုပ္ပစီသဗ္ဗံတဝေစီပုဂ္ဂိုလ်နေတာယတိယနေကအဲ့ဒီမေတုနာဓမ္မဆိုတဲ့ပရပါရစီကအမှုကိုသာကျူးလွန်ကြတာမဟုတ်ဘူးယံယံအဘုဒ္ဓဘာသူပါလာတော့ပို့မှုဆိုတာလည်းဒါပါရပါပါရစီကလားဒုတိယပါရစီကပါမလာဘူးလားအဲ့ဒီတော့ထောက်လို့သိရမှာပါဒီတော့ထာဂရပြောတာကပါမေကိတာစသည်ကပါဠိတော်မှာတည့်ရလာသည့်အတိုင်းသာဒီယံတွေကမေတုံမှုကိုသာပြုကြတာမဟုတ်ဘူးမေတ္တာအမှုဆိုတဲ့ပြပါရစီကမှုတာမဟုတ်ဘူး။သာသနာမှာဖြစ်ပေါ်လာသောပေးရန်တဲ့အပြစ်တွေခိုးမှုတွေကိစ္စမှန်သမျှတွေဟာဒီရန်တွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ပါဠိတော်နဲ့အထာဂရအခုပြောထားတဲ့သုခယတိပါဠိတော်ကတစက်ကြေတာပြတယ်။ဒီကပါလေအလုံးစုံတန်တပ်ပါမပါဘူးလား။ဟုတ်တန်တပ်ပါကိုကြည့်ပြီးဖြေထားတဲ့အထာဂရဆရာကအစိုက်နဲ့ဖြေထားတာလားအပေါင်းနဲ့ဖြေထားတာလား။ဟုတ်ပါဘူး။အပေါင်းနဲ့ဖြေတာလေပါဠိတော်မှာကတော့ဗာနဲ့ပါတော့အစိုက်နဲ့ပါတယ်မင်းတို့အပေါင်းနဲ့ဖြေအစိုက်ပဲတဲ့နေရာပေါ်တာအစိုက်နဲ့ဖြေအပေါင်းပဲတဲ့နေရာပေါ်တာအပေါင်းနဲ့ဖြေရင်အစိုက်အဘုဒ္ဓအစိုက်နဲ့ဖြေရင်ပါလေအပေါင်းအဘုဒ္ဓဒီလိုဆိုရင်ပါဠိတော်မှာကရှင်ဥပါလိမတိပရမသင်္ခါရတေနုံကလျှောက်ရတာကတေနာကောပါဏသမေနဗေယလမေရုဏတမပရိသေဝိတုဒါပဲတေနာကောပါဏသမေနဝေသာလိကဝေစီဘုဒ္ဓကဘိက္ခုပိုက်ခံအပိစေယတုလန်လိုက်ကလည်းမေတုနာဓမ္မပရိသေဝိတုဒီလိုဆိုရတယ်ဝဲစီတန်းသာဝေသာလီပြေသာယဟန်တေဟာပိုက်ခံမရှာဘဲနဲ့ပါလေပရမပါရစီကမှုကိုကျူးလွန်ကြတယ်မေတုံပြွေးကြတယ်လို့ဆိုတယ်အဲ့ဒီပေးရန်အပြစ်ပရမပါရစီကမှုတစ်ခုကိုသာလေဒီယန်တေကပါလေကျူးလွန်ကြပါကလားတခြားအပြစ်တွေရှိသေးရဲ့လားဟုတ်လားဒိတ်လုံးမလားပရမပါရစီကမှုတစ်ခုကိုသာလေပါလေကျူးလွန်ကြပါကလားဒီယန်တေကိုအကြောင်းပြုပြီးတဲ့မေတုနာဝိတက်ကမှမှုတစ်မျိုးသာလေပါလေပိုပေါက်လာပါသလားပေါက်ခဲ့ပါတော့မြည်တော့အပြည့်မျိုးပေါပေါက်လာပါသေးတယ်ဤသောမျိုးကိုရှိပြီဒါတွေကပါဠိတော်နဲ့စောနာဘုရွှေဆက်တက်လာသည့်အတွက်ကြောင့်ဒီဝတ်ကြသည်သာသနေကိရာဆိုင်တဲ့ဝတ်ကြဘာဝတ်ကြလည်းမရပါနော်ဝတ်ကြတာပါရေစံသာသနေကိရာဆရှိတော့စာလုံးဝတ်ကြသည်ဟင်ငါဝတ်ကြလို့သာသနေကိရာဆိုင်တော့ငါဝတ်ကြသည်သာသနေကိရာသရှိသောငါဝကြသည်တေနာကောပနာသမေနပေယလတေနာကောပနာသမေနပေယလပေယလပေယလပြည့်စုံသောပေယလပေယလပေယလပေယချင်းကအလားဆောင်းနေပြီပစောဖြတ်တင်ပါတေနာကောပနာသမေနပေယလမေတုနာဓမ္မပရိသေဝိန္ဒုမေတုနာဓမ္မပရိသေဝိန္ဒုဟူသောပါဠိတော်စကားအရာဟူသောပါဠိတော်စကားအရာဝစီတန်သာယံတို့သည်ဝစီတန်သာယံတို့သည်ပရမပါရဇိကပရမပါရဇိကဟူသောပေးရန်အဖြစ်တစ်မျိုးကိုသာပရမပါရစီကဟူသောပေးရန်အပြစ်တစ်မျိုးကိုသာသာသာဆိုလုံးနဲ့မကိုက်ဘူးပေါ့မောင်တန်ဝဲစီဘုရားနေတာရနေတာရဆိုဆုံးတော့မကိုက်ဘူးပြန်ပတ်လိုက်မှဘယ်လိုရေးလိုက်လဲသာသနေပြည်သာသာသောဘာဝကြသည်ရေနာကောပနာသမေနခေယလာမေတုနာတမပရိသေဝိန္ဒုဟူသောပါဠိတော်စကားအရာဝစီတန်သာယံတို့သည်ဝစီတန်သာယံတို့ကိုပြီးွဲ့ဆိုတော့နေတာရနဲ့ကိုက်ဝစီတန်သာယံတို့ကိုပြီးွဲ့ဆက်ပါဝေစီတန်သောယံတို့ကိုမိ၏ဓမ္မပါရစီကဟူသောပေယံအပြစ်တစ်မျိုးကိုသာတစ်မျိုးကသာမလားပေယံအပြစ်တစ်မျိုးသာဖြစ်ပေါ်လာပါသလားဟုဖြစ်ပေါ်လာပါသလားဟုပေယံအပြစ်တစ်မျိုးသာဖြစ်ပေါ်လာပါသလားဟုသောတာဝေရှိ၍ဆက်တက်လာသောကြောင့်သရဏာဝေရှိ၍စတ္တလာသောကြောင့်ဝစ္စာရံဘဝစ္စာဝစ္စာရံဘဝစ္စာမင်းတို့ဒီဝစ္စာခင်ပြီးလို့မြည်တယ်ဒီငါဝစ္စာကသာနေကြတာငါဟုတ်တယ်နော်မှန်ပါဒီဝစ္စာကိုမေးရင်တော့မင်းတို့ထပ်ပနာရအောင်လို့ဒီသေချာတယ်
pasien balik tu mienmu tak mampu begini, hola. Mienya bagaimana? Mena awam lah mici lagi dia, mampu itu nara mana? Beri dia begitu. Arah nanti lagi dia, apa nara mana biar lah itu nara mana beri dia begitu. Balik tu mas, yang balik mici kat joran eh. Tiada apa nara mienya biru biar lah itu nara beri dia. Wes ini dah yang dia, tak kami siapa ni? Mereka mengucu najar dari sore. Yang wes ini dah yang lodi. Ini baru nak kita kau mahu buka cuma jamah telok tidak tunggu jari. Tapi yang wes ini tanya ni kami juga baru nak kita kau mahu sura balai. Apa yang banyak temu dah sih boleh lah telok. Bido banyak apa boleh lah pada itu zona wujud tidak temanya. Tiwa jago mega di situ. Paling jauh ni zona wujud sederhana di jauhnya. Tapi nanti ada itu tak malam. Paling jauh kan yesa dah ada kita temanya. Ngawat jadi siapa? Ngawat jadi pusat dia. Ngawajat tu, kau sahaja tu. Dan balik jodoh zona macam mana? Balik jodoh kemana dah mesuji? Kau jadi siapa lah malam? Siapa lagi? Ye, saya balik menjadi. Saya balik menjadi. Tena kau panah, tapi na piala biruna dan mabri dewi itu. Tena kau panah, tapi na piala biruna dan mabri dewi itu. Eh, ni mama pernah bersuji, aku korang mui sebian lalu jare. Nyama biar mesuhi, arah di kepala, nyama biar yang mui, yesa. Wajib tenda yang itu di, beri dewi itu naga biar jem jahra, nyama tak biar lagi. Wajib tenda yang itu di, wajib tenda yang itu di. Baik kami siapa? Baik kami siapa? Betul, cuma jaga itu. Bedong diwaja kami usoi. Bedong diwaja kami usoi. Di mana kita ada apa le? Bapa dan saya ni kita ada, bapa ni kita ada. Ye apa? Yang metung nak kita kema, biar temu di tali. Met yang metung nak kita kema, biar temu di tali. Yang metung nak kita kema, biar temu di tali. Wajib tanda yang itu kopiwe. Wajib tanda yang itu kopiwe. Oh kerja baru dah leda yang nama. Oh wajib. Ye. Cepolah badlo. Cepolah badlo. Tawa abulukor. Bagan dah. Ayam bau. Ewa. Paham lah. Paham ni apa? Sebe. Tanda yang. Ye. Wajib tanda yang itu kopiwe. Terima kasih. Abang Aruna.
lati menya apje komu mantamnya ti. Perana wajah apa tu? Tapan dah, wajib boleh dilihat.
Yonya umpai dawa ari nawa abu namu besi kaya tapra pomiya tama piasu tade jeno nemiya ma piasu yare pawa jaro anima tapa nasa diga tolo nemiya ma piasu yato niyama aniya ne niyama buduga parana no niyaga parana bahabiona ilo sunyi ngawa jama loya ngawa tapa nda wazi bodu ene daya lada nama pi pula to piya no sunyi ha wazi ne daya no piwe pi pula de to sore yes ngaya gome na je shi piya shano ကျေပဲလို့ရှင်းပြတယ်။သာသနာမှာဖြစ်ပေါ်လာတော့ဘေးရန်ပြည့်တယ်ဟာ။ဝဲစီတဲ့တဲ့ရန်တဲ့ကိုပြည့်ဖြစ်ပေါ်လာတယ်လို့ဆိုဘေးပုံဘေးနဲ့ဝဲစီတဲ့တဲ့ရန်တဲ့ကိုပြည့်ဖြစ်ပေါ်ခဲ့တယ်။ဒါကိုကျေပြရှင်တော့ဘာတက်လာတော့။ရိုက်စာတယ်။တနေ့အောင်ရင်သာသနာလုံးနဲ့ဖြစ်ပေါ်လာတော့ဘေးရန်အပြည့်ခုံးမှန်တဲ့ပြည့်ဝဲစီတဲ့တဲ့ရန်တဲ့ကိုပြည့်ဖြစ်ပေါ်လာတ
Terakhir sahaja, salam lah, ngalah. Yeah, terakhir sahaja, salam wajah di, cuma tamu nasanya pun ada siapa. Terakhir sahaja, salam wajah di. Lama nak orang nak siapa lah di penyang di kumu lonsong di. Lama nak orang nak siapa lah di penyang di kumu rudunya di. Rudunya di lonsong di jawab ni, mana? Ya pada kejuan nama gua, ya bibir. Wasi ni dah yang dah gombi we. Wasi jangan yang dah gombi we. Cepat lah ikut tuah. Cepat lah ikut tuah. Ngawat jas kaya aku. Ngawat jas kaya aku. Yogi apa kan mian biasa jang. Yogi apa? Kami apa jawab? Yogi dari kerana wajah sedih. Yogi dari kerana wajah sedih. Tani. Tani. Wajah sedih dari mana? Cuma ada orang membawa usir, tapi ada orang ada wajah mah, tali. Agama membawa nanti kepala korang. Agama, jadi agama nanti kepala korang. Agama nanti. Elok tak buka. Si gantinya dia tu demi orang macam siapa ni? Nampak loyang kau, loyang ni. Mula, balik. Agam baraga bawa nanti di. Agama baraga, mana tengah rasa ni? Mana dia? Agama koma payu ni balik. Alah, agung barangan yang tuh lebih piala dan didi. Agung barangan membawa koma membawa dan didi barang. Yang mana kalau lebih malah buka, na, dah sampai tadi. Jangan dari barang kalau cina rasa rasa tinggal wajah. Lautan rumah pun bolak balik yang pun mungkin banyak diwajibkan yang lebih.
ဖြစ်ပေါ်လာဤဟုပြဆိုပြီးယခုကနေရဲစကားရောက်ယောဒီအောင်ပြခိုင်းမြောင်းပြတော်မူလို့တော်ထားတာဆရာသည်သာလုံးဝကြပါမယ်ဝိဒနာဆိုရင်သာသနာတော်နဲ့ပြည့်ပေးရန်ပုံမှုစသည်ဖြစ်ပေါ်လာကုန်အကျေရှိပြတော်မူလို့တော်ထားတာဆရာသည်အဲဒီသာသနာဝကြပါမယ်ပါတက်ခိုင်းတာဆောနာလားဆောနာလားပြောပါတက်ခိုင်းသောတာရောနာဆောတာလားသောတာရောနာဆောတာဆိုနှမျိုးတက်မှာရမှာပေါ့နော်အရှင်တဂရဆရာဆရာသည်ဘာပြောတော့မှာငါဝကြပြန်သာသနာတော်နဲ့ဖြစ်ပေါ်လာသောဘေးရန်အဖြစ်ခိုးမှုအလုံးစုံသည်ဝဲစီတဲ့သောရန်တို့ကိုပြည့်ရွက်ဖြစ်ပေါ်လာ၏ဟုကြားဆိုတော်မူ၏အဲ့ဒါကိုဝိဒ္ဓနာနေပြီနဲ့ပေးမိလိုက်မြဲအဘယ်တော့လဲရင်ဝဲစီတဲ့သောရန်တို့ကိုပြည့်ရွက်သာသနာတော်၌ဘေးရန်အဖြစ်ခိုးမှုဖြစ်ပေါ်လာပါသည်ဝဲစီတဲ့သောရန်တို့ကိုပြည့်ရွက်သာသနာတော်၌ဘေးရန်အဖြစ်ခိုးမှုဖြစ်ပေါ်လာပုံအကျေကောဆရာမပြဆိုပြီးသာသနာတော်နဲ့ဝဲစီတဲ့သောရန်တို့ပြီးရဘေးရန်အပြစ်ခိုးမှုဖြစ်ပေါ်လာပေါ်အကျေကိုအကယ်၍မပြဆိုခဲ့သည့်ရှိသောဆရာသင်္ကေတဝိဒနာဆင်ရသောဘုရေတော်သာတရားများဤစသည်များသည်သောဝိထာရမေးတာဘာမှမခက်ဘူးအဘယ်တော့လှင်းရင်ဆိုတဲ့စကားလုံးနဲ့သွားတယ်ဟုတ်လားဥပမာမင်းဘုရားကတေဇနီယာတေဇနီယာဆောင်းမုံမေးနေတယ်ဆိုစကားလုံးကနောက်ဝိထာရနေရှိတယ်ဘောဒဇနိယအစွမ်းပဲလို့ပေးပုံပဲနဲ့ဖုံးပဲနေပါသလားဘောဒဇနိယအစွမ်းဖုံးပဲနေပုံကိုအကြေအပြည့်မပြဆိုပြီးတော့ဤသို့မေးဖို့ရှိပြီးကြံတက်လိုက်ရတယ်မင်းအဲ့ပြောနေတယ်ဒဇနိယဆိုတာအဲ့ပြောနေတယ်မှာစာဝလင်းရင်ခိုင်းနေတယ်မှာဟုတ်လားဘောဒဆရာဆရာဆရာကြီးဟုတ်လားချိဝကြပြန်ဘောဒဇနိယဆိုတော့စာဝလင်းရင်ခိုင်းနေတော့ဆိုရင်အဲ့ဒီကောင်စာဝလိုက်နေရင်ပေးပုံပဲနဲ့ခိုင်းနေပါသည်ရဲ့ပုဂ္ဂိုလ်ရဲ့ခိုင်းနေပုံကိုအကြေအပြည့်ဆရာမပြဆိုလို့ဤသို့မေးဖို့ရှိမလွယ်ဘူးလားလေပါလေလွယ်ပါလေဟုတ်လားမလွယ်ဘူးလားလွယ်ပါလေဒါပဲဘယ်သမနာပါရုဇနာပရိယာပုဏ္ဏဓမ္မပရိယာပုဏ္ဏတိစာယံသားတွေဘယ်နှဘာလောက်ကြာစာတင်နေကြတယ်ဟောစာယံသားတွေဘလို့ပြေဓမ္မစီရတဲ့မှာစာတင်နေကြတယ်ဆိုရင်ဘယ်ဘုံဝင်နေစာတင်ယူနေကြပါလဲယစာတင်သားတွေရပါလားစာတင်ယူနေဘုံကအခြေအပြင်းဆရာတို့ကြာဆိုပြီးတော့ဤသို့ပြောရှိရှိကဝကြတဲ့မှာရှိနေသောပရဏကရိယာစကလုံးကိုပဲနေပါနဲ့မေးလိုက်တာကထာနဲ့မေးလိုက်တာပါဝေထာတာပါဟုတ်လားပါနဲ့မေးတော့ကထာနဲ့မေးဒါကိုရှိကဆရာတွေကတီကာစရိယာတက်ပြကထာထဝကြံမယံဝေထာတာဒီလိုတောင်းတယ်နော်တီကာစရိယာတက်ပြကထာထဝကြံမယံဝေထာအထာကရဝကြတခုကိုတီကာမှာကထာတရာနဲ့တက်ပြလို့ရှိရင်အဲ့ဒီကထာတရာချင်းကြံ့တဲ့ခံရတော့ထာရဝကြစီဘာဝကြဖြစ်ရမလဲဝေထာတာပါဒီလိုပေါ့ရဇနီယဝစ္စည်းခြေနဲ့စညာသွားတယ်ကထာဝစ္စည်းဘာဖြစ်တော့အဲ့ဒီကောင်ကလည်းသွားတယ်သွားဝင်ချင်းရာကရာတော့အခြေအနေပြဆိုတော့ဤသုံးမျိုးကိုရှိတယ်ဒါကြောင့်မလားဒီမှာလည်းစောရတဲ့လေးလေးလေးပဲဆရာဆရာသည့်ရှင်းဝကြမျိုးဝစ္စည်းတဲ့သားရတဲ့ပြီးသာသနာတဲ့ပြည်ရပြီးပို့ဘူးအကုန်လုံးဖြည့်နေကြတယ်လို့ဆိုတယ်သာသနာနဲ့ဝစ္စည်းတဲ့သားရတဲ့ကိုမြည်ပြည်ရပြီးခုံမှုဖြစ်ပေါ်လာဘုံတော့အကျေမပြဆိုပြီးတော့ဘေမဝင်နဲ့သာသနာနဲ့ဝစ္စည်းတဲ့သားရတဲ့ကိုမြည်ပို့ပြည်ရပြီးပေါ်မှုတွေဖြစ်ပေါ်လာပါဖြစ်ပေါ်လာမှာကျေကွန်ပြဆောက်ရသည်ရှိသောဆရာဆရာတိဘဝိဒါရဆန့်ကျင်တော်တည်တဲ့တော်ဒီတော့ဝိထာရသင်္ကေတအတွက်မေးတဲ့အခါမှာရှေးကကရိယာကဂစ္စတိရှိရင်ဂစ္စတိသွားရင်ဘယ်ဝင်နေသွားပါသည်သွားမှကျေကိုဆရာမပြဆောက်တော့ဘုံသိစားဤဆိုရင်ပါလေဘယ်ဝင်နေစားပါသည်စားမှကျေကိုဆရာမပြဆောက်တော့အဂစ္စတိလိုက်ဆိုရင်ဘယ်ဝင်နေသားပါသည်လာမှကျေကိုဆရာမပြဆောက်တော့စသည်ဖြင့်ပါနဲ့မင်းပါကထာတရာနဲ့မိပြီဒါကိုပဲနဲ့တီဃစရိယတက်ပြကထာဝကြံမယံဝိထာရဝိထာရဝကြံကြံတဲ့ကဘာသနာနဲ့တည့်ရမှာကထာဘေဘုံဝင်နေဝေတော့လည်းဒါပဲမလားအဲ့ဆိုတီဃစရိယတက်ပြကထာထာဝကြံတီဃစရိယကထာကြံထာဝကြံမယံဝိထာရမယံဝိထာရကထာရတော့လုံးဝဝိထာရထောင်းလိုက်ရှိတယ်မဲဘယ်လက်ရေးလို့ပြီးပါလားဟုတ်လားဒီစနေတည်ရတယ်ပါငါရင်းနဲ့စောက်ကြည့်အဲ့ဒီတင်လိုက်ကြောတော့ဆယ်ရေးတော့ကြောင်ဒါတွေပဲပါကွာမထူပါဘူးနောက်တာတန်းကြောင်အကြောင်းပြလို့ရှိရင်ဝိထာရဆိုရင်ကြံတက်လွယ်ပြီလို့ပြောတယ်မင်းတို့ကတော့အဆောင်ပြေးတိုင်းလွယ်ပြီဆိုပြီးတော့မလုပ်လို့ရဘူးဟုတ်လားအဲ့ဒီလွယ်ပုံလွယ်နေဘယ်ပုံမဲလွယ်လဲလွယ်ပုံချင်းရာကားတော့ဆရာမရဆိုပြီးတော့ဤသုံးမျိုးကိုရှိဆိုအကြေအပြတော့မင်းတို့သိရမှာဒါမှတိုက်ဆိုတီယာစရိယာတက်ပြကထိုင်ထားဝဲကြံမယံဝိထာရတီယာစရိယာတက်ပြကထိုင်မရေရသေးဘူးလားကဲဒုတိယပါကြမ်းမရေအောင်ပါကြိုးသွားပြီ။အေးရောပါ။ဆက်လို့ကြတော့တာဆက်ပါ။တော်တော်
Yeah.
Pada
ပါဘူးလို့စားပါမယ်အားရအောင်လို့စားပါမယ်ဘဝအတိပြီးအားရအောင်လားစာမျက်နှာ80ခွန်းစားကြည့်စမ်းကုန်လို့လည်းနှစ်ပြားခဲဘူးကွာနိစနိုင်နေတော့အများကြီးမင်းတို့တဝက်ကြပြီးတဝက်ကြဒီတဲ့သွားလို့ကတော့နီးမရလို့ကတော့ဘာကြတစ်ထောင်သွားရင်လည်းပဲဒီတိုင်းပဲမောင်းထောင်ပဲဖြစ်တော့မယ်ဟုတ်လားဟောကြတစ်ထောင်သွားနိစနိုင်မှာမရဘူးနဲ့ကဲဒီမှာ ရှိစေခွန်ပါစာပဲကြည့်အက္ခတက္ခိနေရတာစစီရာတိပစ္စည်းအရာတိပူဇာဝိသေသံစတေနေဝစဥပ္ပန္နေတထာရိယေကေစိမေတ္တကတိဝမြုတ္တနတ္တိအညတ္တပူဇံတိနတ္တိအညတ္တပူဇံကုန်တိငါပူဇံတိတထာရတေပူဇံပူဇံကုန်တိပူဇံတိတာဝတ္တုဟုအပဲဟွတထာဤဒါယွလားမှန်ပါဘယ်သာ ရှင်းမအားထုတ်တာရှိလားရှိပါမရှိရင်ဒီတက်လာတဲ့တရားကြီးဝေချာမအားကတော့ပါလားပါပါဘူးဘာနာလေးတော့ဘာဝညာနော်ဘာဝညာရသေးတော့ဝေဒနာဝညာဒီလိုဆိုတရားတော်နဲ့တို့စွာသည်ဤလေးစွာတရားတော်နဲ့တို့စွာကိုဤရှိဝါအမိပင်မျိုးပြရမှာမျိုးပြရမှာပြောပြီးပြီဝေဒနာတငေတာဘာမှမကဲတဲ့ဟုတ်လားကဲစတိသွားဤကထာကဲစတိပေပုံပင်နေသွားသည်အာကဲစတိလိုက်ကထာကဲစတိပေပုံပင်နေတာဟုတ်လား ဓမ္မပရိယာပုဏ္ဏတိစာပေတံယူကြဤကထာဓမ္မပရိယာပုဏ္ဏတိပေဝင်နေစာပေတံယူစာပေတံယူရပါအခြေကိုဆရာပြဆိုတာဒါဝိထာဏလက္ခဏာဒီတိုင်းသွားတယ်ယုတ်တိတန်ဒီကတော့ရှေကစကားရကိုဓမ္မနာမြန်မာပြပြောင်းပြန်ရင်းသို့ဓမ္မနာစကားရခြင်းမှာပါတဲ့အတိုင်းသောသာသစရာစကားဟာယုတ်တိမရှိဘူးဆိုရင်ပါတယ်မခံရဘူးယုတ်တိရှိမှခံရတယ်အဲ့ဒီယုတ်တိကိုပြချင်တော့နောက်ပါတထာဤစကားဝေချက်တက်လာတယ်အခုဝေချက်တွေမှာကြ
kane mudai da dajjal siyurani bisi arahadi buzawi da menga sai da lubawati bisi da buzoti go kane mudai da dajjal aidi ajang jang yasa biya ba alhamdulillah de ne wasa uban ne tara gade ji aidi ajang jang ben de uban ne tara gade yasa biya kwen po la bi he so yin ye ke sai me tak ka dewa mulut la de ตะโกจีตาบาเดสเมเทศกะเทวมนุษย์ตาโซเดปกุปกุญาติเนี่ยณไอญัตตะอุสังกุรันติพะยามะตะบาสะชาตะปกุฤตาตั้วพี่แล้วไม่ปูโซจักรู้เด้หรอล่ะไม่ปูโซจักรู้ตองยุ่นไล่ไปได้บ่ปาได้รู้เด้ยะนะกูบ่ปาได้ตามแม้กูก็บ่รู้ได้เสียปาล่ะปานี่เนาะแกแม้เราไอ้ดิมันอดีตมันย่อเสียอนุญาตอยู่ณเนี่ยไอญัตตะอุสังกุรันติสุดาแต่แม้ดีแท้มา เยเกสิยะวิเดตยะปาริปาเมเหตกะเทวมนุษย์ตาเมเหตกะเมเหตกะဆိုတဲ့ပုဂ္ဂိုလ်ကပါတယ်တကိုကြည့်တာဟုတ်လားတိလသမားတွေပညာကုန်အနှိမ့်သာရရှိနေတဲ့เทวมนุษย์ตาတွေကိုเมเหตกะလောကမှာအထက်တန်းဆန်းသောသမတ်ခံရကြမှာတော့ဒီလိုပဲပြောနေတယ်ဝါဘုံကံကြီးမွားကြမှာတော့ဝါအမနဲ့မှာကိုခွင့်ချသိမြင်နိုင်ကြမှာတော့ဒီလိုတော့ဟိုတော့ကောင်းမှာဟုတ်လား ဒါကခိုက်မြန်ပြီးသားတယ်တရားဒီလည်းမပေးသေးဘူးเทวมนุษย์ตาเทวဆိုတဲ့ပုဂ္ဂိုလ်มนุษย์ตาဆိုတဲ့ပုဂ္ဂိုလ်တွေဟာเทวมนุษย์ตาရဲ့ရှိကဥဒေသနာသူပါတယ်မေတ္တကမေတ္တကတကိုးကြီးတယ်သဘာကြောင့်ကြီးတာအမမှန်ကိုခွေချမ်းစိတ်ပြသိမြင်နိုင်လို့တကိုးကြီးတယ်အဲ့ဒီအမမှန်ခွေချမ်းစိတ်ပြသိမြင်နိုင်လို့တကယ်ကိုတကိုးကြီးနေကြတော့เทวဆိုတဲ့ပုဂ္ဂိုလ်မนุษย์ตาဆိုတဲ့ပုဂ္
ပြန်မှာတော့ပါချတာပုဂ္ဂိုလ်မပူဇော်ကြဘူးလို့ပြောတာ။ဘုရားမှာတော့ပါချတာပုဂ္ဂိုလ်မပူဇော်ကြဘူးဆိုသည်တော့ညာဘယ်ပုဂ္ဂိုလ်ကပူဇော်လို့ပြောတာ။ရပါဘူး။အဲတခါကလေးရေဝါဒါလဲ။ရသွာပြနေတာလေ။ပူဇံပူဇော်မှုကိုကုရ်အန်တိပြကြကုန်ပြီ။နတ်တိအညတ်တာပူဇံကုရ်အန်တိပြတိလိုက်နေဆိုတာလေ။အနွားရဝါကြထေပါဆိုမင်းတို့ဘယ်လိုထင်ပါလဲ။ဒါကလေးရေဝါပူဇံကုရ်အန်တိဒါရောမလား။နေတရား
ไม่ได้กันในเส้นนี้มองมองดูในเดียกันเลยเนี่ยไม่มีอะไรดูดูทั่วตัวดูทั่วยังไม่งานนะครับแล้วก็ดูที่น้ำมีรูปดีเดียวแกในเดียกครับเนี่ยเอ๊ะก็จะกินเนี่ยด่าซะสิวราดีพิเศษ
ဘုရားပြန်ပြန်ဆန္ဒဝူပြီးတော့နေပေါ်နေရကြိုပြီးတဲ့အချိန်ကာလမှာလည်းပဲအာသောကဘုရင်ကြီးကအလုံးလား
ကိုယ်စဉ်ချောင်းလေးတော့ပစ္စည်းဥစ္စာကိုစွန့်ပြီးမှာပါတယ်။ဆက်တော်လေးတော့ကြောင်းမှာအားလုံးပူဇော်တည်တယ်။ဒါတွေအားလုံးဟာအထက်ကပါတယ်ပူဇော်ဝိဒေနာအာရတိပုံပေါလာ။ပူဇော်ဝိဒေနာအာရတိပူဇော်သူကိုခန္ဓာကိုယ်တည်းနဲ့စတဲ့ပတ်သက်ပြီးတော့နောက်ကတေနေဝါဇာစရှိတဲ့ဝါကြတက်လာတဲ့နေရာမှာနတ်တွေအညာတာပူဇံကိုရောတိထာရီဝါပူဇံကိုရောတိ။မြန်မာလိုပြန်လို့ရှိရင် မေတ္တာကဒေဝမနုဿာဆိုတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေကဘုရားပွင့်လာတဲ့အခါကာလမှာဘုရားမှာတပါးတခြားသောနေရာဌာနမှာမဟုတ်ဆိုကြမြတ်စွာဘုရားကဥဇော်ကြတယ်ဆိုတဲ့ရင်းတို့ဖွင့်ဆိုတော့ဆရာစကားတွေယုတ်တိနဲ့ကမ်းရံမှာခိုင်းမြတ်တယ်လို့ပြောလို့ဆရာစကားခိုင်းမြတ်စီရှင်တို့ဗာတလာတော့တရားဣစ္ဆာတက်လာတယ်တရားဣစ္ဆာတိရှိဝါကြစကားရမြုတ်တိရောပြခိုင်းမြတ်ပြီးတော့ကြောင့်ယုတ
na sa na mubi na na adu ka biya jiye bale, uzo dale ya bale, yokti tare bale jiye, eri lo yokti shidi dwa jam shiga, so ge mi mi na kawa ya sa ya di, yokti dan di ya kai mi le lo kola, lai so ta ta yi miya ma sa yi na wa ja di, ta yi miya ma sa yi wa wa ja di, shi wa ja sa ga ya go, shi wa ja sa ga ya go, di a ja kai mi ya bu za ja. Tama-tama mesa, tama-tama
alo te ni ano, te sen alo te la, kana kana lao ma de, te ro te rai ma nya ba ka, nya ma shi me shi, shi ma ado kara ba la, ei te rai te ne wa jam akara ba la, ma ba yen di dan di ba dan di dong, kara da wana do za di le sa, ma yi, kara da wana do za hi shi e so la, ya di la di, ero wa jam ko ne te rai da sa yi da wa jam di. Nama nama sahaja pada mana saya dah siwa jasa kerja jodoh yang kami ambil saja. Tani, wajar. Tausan terakhir dan saya itu wajar di. Terus anak puri dah je,
มโนตาปริตาเจอานุตาปริตาเจอปัจฉินละบาตะละตะราหิบวะตะสติเพียงตะละเดไอ้นี่มาติเรสนาปริตาโซดาบุตุก็ပြောတာเนาะบาลาโลนาการะซาบาลาลาโซดานกาเมสลัวดรานกาเมเอกิติกานกาเมตุมวาติกานกาเมตะนะบาลาเซนตูโรก็บาลุပြောတာเนาะปริสันยอมจาโลโซดาติเรสนาปริตาเยจีก็ปะเรนักวะตะคาบาละมโนตาปริตาบิบิโลลา ได้สังฆานิกายนาพุทธอัปปัตตมาโลกะปุคคราตาติโตนะตะนะกุฑะตะนะติยอลาเดอะกงลงบงนาเจไปปะเลยวะฮอล่ะบงนาเจปะบงนาสะกะลาเลยวะเนาะอืมติรอลุยอจาเนกะบาปะราตอเอริปุคคราตาติสัจจิเตปกโกติปะวะเนาะนอกอะมนุตตาปริตาอะมนุตตาติบาปะราตอะลาวะกะอุสิโตมาคราโตมายะกะตะกะเรวะราสะติยอปะทาเด ဒီတော့ဆောလောတာကတထာကြီးနဲ့တက်လာတော့ဝါကြသည်ရှင်းဝါကြစကားရကိုယုတ်တိအောင်ပြန်ခိုင်မြောင်းပြုသည်အတွက်ယုတ်တိတန်ဒီကရဏတနေ့ရှင်းဝါကြစကားရကိုအကျေရှင်းပြရတယ်အကျေရှင်းပြရတယ်ဆိုတော့နေရာမှာအတိတ်ပြအပြင်အကျေရှင်းပြရတာတယောက်အပြင်အကျေရှင်းပြရတာဘာပဲဖြစ်ဖြစ်အကုန်လုံးကိုယူဒီတော့တထာကြီးမှာညာဘက်ကညာကရှင်းပြဆွဲဘယ်လိုမျိုးတော့နှစ်မျိုးနှစ်မျိုးကြံတဲ့ရင်လည်းအမိနှစ်မျိုးဝါက
Cetan nanti soi, erari garo me, cema adu dara wajat tu ke bahre. Eri adu dara paye, wajara tabagri dani sura niama. Wajah tabagri enak tu ya do dani di barang kita siapa ma? Agama dani. Orang sana nak asal kita lagi sami nak belajar dong pun sekolah, isna, jono joya. Pun sekolah, karena asal dong jauh. Jadi lah, ada mah. Tapi ini nanti ada panah, tapi nanti ada dawah, tapi mawah ye kene kali tu mui di dek itu. Tapi labi panah sah, di gue deh sah deh tadi. Menu yang ada tapi yang teragam elemu pun tama yo, tapi mawah ye sah. Kabi, di dua mana? Ada apa le? Tapi yang terakhir ni tama, ane kau tu biar le. Aku udah beri mah. Tapi yang terakhir ni tama, ane pernah ni dong. Dia kait doa kita. Nene belu doa. Agak main dia belu yakat ni. Tuzan. Pernah ni dong. Tiada doa itu. Era tama yang terakhir ni, tama wayan ane kena ane sahih di biar ane pernah ni kau dong. Kau ni kau le. Tama yang terakhir tama wayan ane hobo. Kena ane hobo, kala ane hobo. Udaro agung balik ti di bian jeshe bian lo yue badalara. Udaro agung ti di bian tensha bian lo yue badalara. Udaro agung balik ti di bian khaimese lo yue. Dabe shita. Era jashe ma ato dara. Benene be shishi. Hola. Lelelewe. Tami yadrai tamawaya anene tembo. Tami yadrai khana anene tembo. Sashi di bian. Eri tami yadrai ane kone chipongo. Udaro agung balik ti di bian jeshe bian lo yue dara. Udaro agung balik. Tension biasa jam, apa ni kerana udara agam balik titi dosa, kami yang biasa jam, apa dah ni kerana dahulu ni, aduh darah biasa ni ada higomnya, siaga aduh mana biogi ni wajar dia, aku tak melayat dah gitu, siapa aduh darah bala, bapa di dosa jam, bapa bapa melayat, betul, aku lo tak melayat, aduh nawa sahih di mian, siapa aduh darah wajar, tet si bima nawa terakhir ni tet lain tu, wajar dah di mian bapa melayat. Wajarlah netani mah, tani mana mah barang ini sedar. Agama tani, agama tani mian tu wajar sini. Eh, nak aku pun dia wajar, wajar ini mah. Anjaga mahu yang anda nafsi pun wajaran ni amale, koma agara paham. Amin tak? Mak. Karena anda nafsi pun amale agara, susu pun agara segaya di. Anjaga semua koma, anjaga kuku sini agara lebih nak kubah mah. Kuku. Macam macam ikut ni yang kita cinti. Tapi kita lagi apa ni? Tadi tuan, no? Sajau tu yang biasa. Aga, kata haita je lari, kau mati bilah. Aku mana mati bilah ubat dengan yang makan insan demi insan ubat raya. Dah penat dua. Kemian terakhir mahu yang ini people aje. Nako, ikaw aku sahdi nako balik. Iwa mari tu kano dah balik. Kena. Kena ni. Hobi macam mana tu? Ya babi, laut sedih. Hola, kau agan bau lah. Eh, lai so, kata haita saya dah wajar di.
ยาเลยบอกว่าอะไรเป็นสภาพเนี่ยมันก็ช่วงนี้ปาร์ตี้ก็ได้เป็นนะครับฮัลโหล
Yatadani tuan kala menyedi. Miyama biara emda makhede. Ala, ayo lebih anemol. Ajenyo, ajenoa, tuanoa, miyo lezan. Niya, niya. Ala biyama jaya, yoyo gwede wasadi. Ala mabiyane. Kayari masakana bai pare. Dewa ga miya swap ya. Tadu tenja shida shima. Palo tangga tang kwede. Dale bale wazi denta yang digo mi biu bi lo dia. Nau daga ya bale nyo yasla mi daga weda lima bale ya dana digro ni pi kiri. Ara di halebe wadure da wazi denta yang digo di. Ido shiga sagaya ne nauga sagaya ma nauga sagaya ma wada dara prani bude pagawadi sore sagaya bale. Awara wada dara prani bude pagawadi. Aya prani ma sando mubi ane dia shiga shima. ဖြစ်ပေါ်လာခဲ့တော့ပန်ကအရေးခံကြီးဟာလည်းပဲဘသူတွေကုန်ဝဇိနေသားညာနေဖယံတဲ့တို့တန်ချာရှိတဲ့အရှင်တို့ကပန်ကပေရကကံကိုအောင်မြင်စွာပြုလုပ်တဲ့ဒေဝရကလည်းပဲဘသူတွေကိုအမိပြုရတော့ဝဇိနေသားညာနေဒီတော့စလုံးမကြောင်ပိုင်းတစ်ပိုင်းရှေ့ကတရားတဲ့တို့တန်ချာရှိစဉ်ဖြစ်ပေါ်လာခဲ့တော့ဘာသာပေးရန်ဒုတိယဖယံပရိမသံမိတဲ့နောက်ဘာသာဝါဖြစ်ပေါ်လာတဲ့ပေးရန် အဲ့ဒီဝါကြဝါကြပြင်ပါဝါကြလို့ပြင်ပါအဲ့ဒါဝါကြဟုတ်လားအရာသက်တို့တန်ချာရှိစဉ်ဝဇိတန်တရားတို့ကိုမြည်ရသာသနာပေးရန်ဖြစ်ပေါ်လာပုံကိုပြဆိုပြီးရွဲ့အရာပရိနိဗ္ဗာန်ဆန္ဒကိုမူပြီးတဲ့နောက်ဝဇိတန်တရားတို့ကိုမြည်ရသာသနာတို့နဲ့ပေးရန်ဖြစ်ပေါ်လာပုံကိုပြတော့ဘူးလို့ရွဲ့ပါတဲ့လားဝဇိဘုရားကအေဝါစာအဲ့ဒါဝါကြခွတဲ့မပါသေးလားမပါဘူးဟွန်းမပါဘူးဖြုတ်တာခဲ့လား เจตนาบ่ล่ะนะฮะเฮาล่ะบ่าวล่ะวจาสะสิมาแม่นตวัจจะต้องมั้ยตวัจจะได้บ่ได้ได้อ๋อจําไม่คุยไปได้เยซังสาลวจจะได้วสิพุทธกะเอวาสะวจจะตุอนุตานิเตบ่อนุตานิเราเตตะแกไม่เอาล่ะบ่ครับแม่สาลวจจะได้วสิพุทธกะเอวาสะสาตวจจะตุนุกานิเตบ่ Ido Dewa Dadobi Wesi Bodhge Pekhe Lepai Dwa Dewa Dadobi Wesi Bodhge Pekhe Lepai Dwa Dewa Dadobi Wesi Bodhge Pekhe Lepai Dwa Mangan Bendi Uta Wajabhyan Mangan Bendi Uta Wajabhyan Payasya Tadu Tensha Shizhen သောကနာသောမောင်နေကိုကြည့်။တာမဝဒတာပြိနေဘုဒ္ဓစတမိမိကျန်တဲ့ဘဝကြဆုံးနဲ့ရှင်ပြီးတော့ဆုံးထားတယ်။ဘုရားရှင်တတော်တင်ရှာရှိတယ်။ဝဇိတန်တာတို့ကိုပြီး၍ဝဇိတန်တာတို့ကိုပြီး၍သာသနာပေးရန်ဖြစ်ပေါ်လာပုံကိုကြဆုံးပြီး၍သာသနာပေးရန်ဖြစ်ပေါ်လာပုံကိုကြဆုံးပြီး၍ဤယခုခန္ဓာ။ဤယခုခန္ဓာ။ဘုရားပြိနေဘဝပြီးပြီးနာ ရပရိနိဗ္ဗာန်ပြည်နာဝဇိတန်တရုပ်ကိုပြည်၍ဝဇိမေနာတို့ကိုပြည်၍သာသနာပေးရန်ဖြစ်ပေါ်လာပုံကိုပြတော်မူလို့သောဆရာသည်သာသနာပေးရန်ဖြစ်ပေါ်လာပုံကိုပြတော်မူလို့သောဆရာသည်ဝဇိပုဒ္ဒကာဧဝါစသာသောဝကြကုန်မေဝဇိပုဒ္ဒကာဧဝါစသာသောဝကြကုန်မေဥစ္စာတန်နေပဲဘာမှမကဲဘူးဒီတိုင်းပဲရှောက်တယ်လေအဲ့ဒီမှာရှိပန်း ဒီဝါဒတဲ့ဝိသတိဖြင့်ဒီဝါဒတိဝဇိတန်တရားတို့ကိုအသင်ပင်နေရာဖြင့်ရခဲ့တဲ့ငါတို့ပါလေဖြူဆိုရင်မြတ်စွာဘုရားတက်တို့ထင်ရှားရှိတဲ့အရှင်ကာကလမာသာလျင်ပါတော့အဲ့ဒီဘေးရန်တဲ့ဖြစ်ပေါ်လာပါတော့ဘုရားပြိုင်မြတ်စံပြီးတဲ့နောက်မှာတော့ပါလေဘေးဘဝင်းနေဖြစ်ပေါ်ခဲ့ပါတယ်ဒီသတိဖြင့်ဒီတဲ့ကဲဒီလောက်ဆိုရင်နံပါတ်2ရောက်3ရောက်ပြီးသွားပြီလားသုံးပါပါမေးသေးလားအကျပါ
Mereka diwajah dijaga. Pati dulu itu kalau dia ada bila zalan dia tu yang macam, apa nak bayar dulu dia, bayar orang lah. Tiapnya parasiga mau wajib dia tu yang dia jangan bayar. Kena dia macam dulu dia. Biro udah dia jangan bayar, mula mula. Dua bahawa, warnanya juga dah apa. Di dalam juga warna. Jadi mana orang kalau tu orang ada macam shop itu kita.
kalau teh kali lalu biro, awak sabai sabai sambil tawon itu balan jinai. Namanya mana anaknya Buddha kerahino, pabio dah. Anaknya labi tu pabio jadah, mana tahu mana anaknya mereka kuat kuat yang dah payah mungkin bahu dia, kita tapi lawas lebih dari sejuta, hala. Namanya mana anaknya Buddha kerahino, namanya mana anaknya Dhamma kerahino, namanya mana anaknya Tengah kerahino, mereka di luar pihak mana dia tu, mewah macam kita mana, tapi mereka payah kerja nyu, mabia bahu. Tiang oleh cinyu membiar bau, tengah oleh cinyu membiar bau. Di lor pelanga tangan rogo. Tangan nanti mami, akhir kami pun solusi anak dah rogo. Kong mami dia jual ni baru mai. Anak dari di sini belum doa bau solu, dua lagi. Siapa anak dah? Anak dah tua, siapa dia? Anak, pergi kat mana orang? Asam siapa bau? Pelanga dah tua itu. Wasi dengan wasi bodoh yang handi ka, udah lagi handi ka. Pelanga dah siapa dia? Eh pelanga mana? Kau biar bau apa? Anak dah pelanga dah tua, tayem doa ye itu. Siapa nak siapa tersen, faham? Kalau nanti melayan pihak yang bodoh pihak itu kau mana? Siapa nak nak pihak itu tua cakap pihak apa biar lagi dah kau mana? Lepas sambil nak tahu ni dapat lagi lagi. Ada nak meja nak apa tu? Anak nak dah lama pihak dengan yang mau dah memang. Ada nak meja baik kau nak apa tu? Balik sebelum dia dua bicara ada. Ada nak meja baik kau nak apa tu? Dah lama pihak dengan cang dia ni mau lama pihak dengan yang mau. Di kon yau dong yau biro, kau mah kuza ramya sinca ramah dah nanti biar biro tu dah, mana? Eh, di kanga nanti mah. Sana ni di padam, turun ke kau na, di ni ama. Lada kuna, lada doa. Nampain ciden ni ama, lada doa. Biar ada di ewang pandi wajar jadi wajar dosa, di wajar kanga mah pade. Eh, di mah sana ni tu, jangan lalu tu. Ada biro bebo kau mah, di na wajar dia tu turun lada. Atang rasa yang wajar turun, lala bawa yue biro yeta. Eh, menera biar aku. Saya wajah lain soi, bila mana lah bantu wajah lah bawa saya membiar sebagai itu membuat siri soi. Mereka yang kosong atau bawa cik kuat bawa jual lagi bawa dah bersih. Kena apa tu saya biar soi, tau ko? Nampali. Nampali bawa. Nampali, kata kata beli tu dia tu, kesenangan tapi ni nyanyi dia kau dia apa? Kata kata perni budi tu ko, kata kata perni budi, tiba. Nyawa lah buat jalan ni semua. Pranibang, sambiwe, biar jalan. Pranibu. Anak dia. Sada. Sila toko. Bohi. Dah. Tidak betul yang. Pranibang sambiwe, pranibu dah buka jalan. Anak dia, wadah jalan jalan. Sila toko. Bohi. Dia pranibang sambil buat dua barang. Anak dia si tobi itu semua. Lakna pola doro nenyama, yang suya doro lakna kriya buku wujud so nyakau deh nenyama lewe kriya wujud tenapu, nama wujud tenapu nyakau terkejut abot nyakau terkejut kau kuat deh. Tiwa tadah prani buddha sepuga menu yang buddha, wata tadah prani buddha ta adadi, wata tadah prani buddha wujud lalu jirake bimanga demi nama sih. Yesa, wata tadah Tanya-tanya mesti bertanya bau dia. Kalau mah sebab orang mah biar para sih kata orang mah di ujung juga. Wanita dan perempuan muda tak. Wanita dan perempuan muda tak. Adadi. Adadi. Wanita dan perempuan muda. Wanita dan perempuan muda. Di luar jam itu hanya bau net. Wibat tu. Pudzai pada ujung yoga, para zikan tahu lama menurut sebab membiarkan, nanti pembiayaan. Pernah dia ni biar. Pernah Buddha dah. Pernah Buddha dah. Pernah Masan Luan Dobu Bido. Pernah Masan Luan Dobu Bido. Ada dunia suami ya. Ada dunia suami ya. Kita tidak nanti yadi. Kita tidak nanti yadi. Aji Shibi. Aji Shibi. Aji Shibi lope nimba aji. Hala. Prani Buddha da Prani Vansana Nuhu Vito Prani Buddha da Prani Vansana Nuhu Vito Tata Dumya Swabhya Tata Dumya Swabhya Tata Dhani Tiyadi Tata Dhani Tiyadi Aji Shibi Aji Shibi Iti Doja Iti Doja Tata Dumya Swabhya Di Tata Dumya Swabhya Di Tata Prani Buddha Tata Prani Buddha Tata Prani Buddha Mi Tata Prani Buddha
ရာရှိတော်မူသောယသဝမညာဒီလိုပြောတာ။ကိုင်နေတဲ့အရင်ပေးစာ။ရိနေတဲ့သတ္တာရှိကပရမန္တပုံမှာဘောလုံးတော့ပဲကွာပရမန္တဆိုပါငါဝိပဿနာမပြောဘူးပရမန္တပုံမှာသေရမထမဝိပဿနာဘာဝိပဿနာလဲမဲ့ဒီမှာပြောမှာပဲဘာဝိပဿနာပရမဝိပဿနာပြောတာပါပရိနိဗ္ဗာန်တာပရိနိဗ္ဗာန်သံဝိဒအာသာလို့မြတ်စွာဘုရားအားဆိုတော့ပရိနိဗ္ဗာန်တာသောက်ရွေးနဲ့ပြီးတော့ညာအတ္တဥစ္စာအညီပုံနိုင်ပုံရတိပြောတာပါဗုဒ္ဓတမန်မှန်လို့ရှိရင်အညီပုဂ္ဂိုလ်ကစာပြီးတော့ပေးရတယ်အဲ့ဒီဗုဒ္ဓတမန်ထဲမှာဒီဝသတရာပရိနိဗ္ဗာန်ကဲတော့ပါဟိရတာဘုဘီဆိုတဲ့အမိရသောအမတ်မျိုးမှာပါလေအញ្ញဘုကစမပေးပေးနဲ့အញ្ញဘုနဲ့ဝိပတုဝိသေသနာဘုကစပြီးပြရတယ်အញ្ញဘုနဲ့ဝိပတုဘာသူရှိတယ်ပရိနိဗ္ဗာန်သာအဲ့ဒီပရိနိဗ္ဗာန်သာစီအတ္တဟူသောအញ្ញဘုဤဝိသေသနာဒါတော့သမတ်ဘုတစိုက်တည်းအញ្ញဘုဤဝိသေသနာဖြစ်သောဘုဘီသည်ပါရတာဘုဘီလဲဆိုသမတ်ဘုတစိုက်တည်းသမတ်ဘုတစိုက်တည်းအញ្ញဘုဤဝိသေသနာဖြစ်သောဘုဘီသည်ပါရတာဘုဗ္ဗိသမမိပါရတာဘုဗ္ဗိသမမိကြာယောကကြာယောကဝတ္တတရပြနေဘုဒ္ဓတာအတ္တတိဝတ္တတရပြနေဘုတော်ဟူသည်တိဝတ္တတရပြနေဘုဒ္ဓတာအတ္တတိဝတ္တတရပြနေဘုတော်ဟူသည်တိဒီကြာယော၌ဒီကြာယော၌ပြနေဘုဒ္ဓတာဟူသောမဘုတ်တစိုက်သည်ပြနေဘုဒ္ဓတာဟူသောမဘုတ်တစိုက်သည်အတ္တဟူသောအញ្ញဘောဤဝိပတ္တိဝိသေသနာဘောဖြစ်သောအကြောင်းအတ္တဟူသောဘောဘိသမမိဘာရတာဘောဘိသမမိဒါမျိုးတဲ့စိရပပ္ပစီတော်ယံပြုပြီး၍ကြာမြင့်စွာသောကာလရှိသောယဟန်စိရပပ္ပစီနာသာအတ္တတိစိရပပ္ပစီတော်မာထေလို့ပြောတာဝါကြီးသွားပြီစိရပပ္ပစီတော်ခဏခဏပြောလားစိရနိသိနောထိုင်နေကြတာကြာပြီးပြီဆိုတော့စိရနိသိနာသာအတ္တတိစိရနိသိနောဟုတ်လားစိရနိသိနောစားဝဲကြတာအချိန်မှများခဲ့ပြီဆိုတော့ဘယ်တော့မှဟုတ်လားကဲအဲ့လိုအဲ့ဒီလိုပုတ်တည်အလုံးဟာအကုန်လုံးကဘာလဲဘာရတာဘုရားဘာကြောင့်လဲဆိုတော့သမဘုဒ္ဓဆက်တဲ့အញ្ញဘုရားဝိသေသနာဘုဖြစ်တော့ဘာရတာဘုရားမှာတပတ်ကြံဘုရားသမမှန်သမျှသည်ဘေပုက္ကဆာပြရတော့ဘာရတာဘုရားသမတမျိုးသည်သာလျင်အញ្ញဘုရဲ့ဝိသေသနာဝိသေအញ្ញဘဝိသေနာဆိုတာဘာကိုကြည့်ရတော့ဝိပတ္တိဝိပတ္တိထားရတယ်အမှန်ပြီနော်ကဲဒီနေ့တော်ပြီကွာနောက်နေ့ကြမှာဆက်မယ်